မေတို့ကဆင်းရဲလိုက်တာလုံးမနေဘူးဆက်ဖတ်ဘူးလားတကူရှိတယ်ဟိုမြင့်ညံမကရွာတေရွာက6 မိုင်ခရီးကိုခြေကျင်သွားကြောင်းတက်ရတယ်သွားကြောင်းသွားတက်ရတော့ဝေးကြီးပေါ့စပိန်တော်မစီနိုင်ရှာဘူးဒီကလေးကလည်းလိမ်မာလိုက်တာလမ်းမှာအိစာတွေချက်တာပဲ6 မိုင်ဆိုတော့ကြာကြီးရှောက်ရတာတလန်းလုံးသူစာချက်ချိန်မယ်အဲ့ဒါတွေမေ့သွားရင်စောက်ကလေးထုတ်ဒီဘေကလေးပြန်ချက်ပြီးရပြီတဲ့အဲ့ဒါလေးလမ်းစဉ်းစားပြီးပြန်ရဖတ်ဆင်ញင်သွားနောက်တစ်နေ့မနေ့ကြောင်းသွားရင်လည်းသူအဲ့လိုပဲတလန်းလုံးဆရာမသိရင်သူမှကျူရှင်ကျူချင်းမရှိဘူးကျူရှင်ဘောပတ်စံမရှိဘူးအသေးချာနားထောင်နေနားထောင်နားမလဲရင်ဆရာမအားတဲ့နားတဲ့ချိန်ကလေးမှာသူသမီးရယူသည်မေးစာကြိုးစားတဲ့ကလေးမှန်းပြီးတော့ဆရာမတွေကရှင်းပြပါတယ်ဟိုသူပြီးကျူရှင်တခါမှမတက်ရပါဘူး10 ရန်းစာမေးပွဲမှာ6 ဘာသာဂုံတူးထွက်တယ်ပုံပြမဟုတ်ဘူးတကယ်ဖြစ်ပဲအဲ့ဒီမှာဘော်ရာเจ้าကြီးတွေကပုဂ္ဂလိကအကြောင်းကြီးတွေကကျူရှင်အကြောင်းကြီးတွေကလိုက်သွားကြတယ်လိုက်သွားပြီးတော့မင်းကြောင်းဆက်ထားပေးမယ်စေတက်ကတူအဲ့တော့ငါတို့ကြောင်းကအောင်တယ်လို့မင်းပုတ်တတ်ပုံနဲ့တကွကြော်ညာမယ်အဲ့လိုပဲတချို့ကလည်းပတ်စံဘလောက်ပါပေးဦးမယ်ကွာအဲ့လိုကြော်ညာမယ်ကြောင်းလဲထားပေးမယ်လုံးဝလက်မခံတော့သူရန်ကုန်ရောက်လာပါတယ်အဲ့လိုပဲသူပတ်စံပေးမယ်ကြောင်းထားပေးမယ်နဲ့ပြောတဲ့မရမယ်လို့လဲမင်းလိုက်ခဲ့ပါကွာရန်ကုန်တော့ငါတို့မကြော်ညာရင်နေပါပြောပြီးတော့ကျွန်တော်အဲ့ဒီကျွန်တော်ခေါ်တာဆရာလာကြည့်စမ်းပါဆရာတွေ့တယ်ဩမင်းကဘာဖြစ်လို့အဲ့လိုမလုပ်တာတော့ကျွန်တော်အဲ့လိုလုပ်လိုက်လို့ရှိရင်တဲ့ကျွန်တော်ကစံနမူနာပြချင်တာလေကျွန်တော်လိုစူးစမ်းရင်အဲ့လို6 ဘာသာထွက်နိုင်ပါလေကျူရှင်ကောင်းကြောင်းကောင်းနေမှမဟုတ်ပါဘူးစူးစမ်းစီစဉ်လို့ပါတကယ်လို့ကျွန်တော်သူတို့ပေးတဲ့အာကိုယူပြီးတော့ကြော်ညာခွင့်ပြုလိုက်ရင်ကျွန်တော်ကဘာမှသူတို့စံနမူနာမဟုတ်တော့ပါဘူးတဲ့အဲ့လိုဖြစ်စေခြင်းလို့ကျွန်တော်မယူတာပါစေရနာမှန်တဲ့ကံတရားဗျအဲ့ဒီတဲ့ကပြန်သွားပြီးတော့တထေးတယောက်ရောက်လာတယ်ရောက်လာပြီးတော့အဲ့ဒီတဲ့ကမင်းကိုလုံးလုံးစင်ကချီမြင့်နေနဲ့9 သိန်းပေးမယ်စေတက်ကဆိုပြီးတဲ့အထိကြောင်းထားပေးမယ်ကြောင်းထားပေးမင်းကငါ့ကိုကျေးဇူးတင်ပါတယ်လို့ပြောစရာတော့မလိုဘူးမင်းကိုတခုလေးတော့မှားခြင်းနဲ့ကွာဆိုတဲ့စကားမျိုးပေါ့နော်အေးနောက်တနေ့မင်းဆရာဝန်ဖြစ်ဆင်းရဲတဲ့လူတွေကိုမင်းကူညီပါကွာဆိုတဲ့စကားမျိုးလေးတောင်မင်းကငါမပြောဘူးဘာဖြစ်လို့လဲဆိုတော့မင်းလိုကောင်အဲ့ဒါမျိုးပြောစရာမလိုဘူးမင်းစိတ်ထားကိုကြိုက်တယ်ကြောင့်မင်းဒီနေ့ကစပြီးတော့မပူနဲ့တော့ငါကြောင်းထားမယ်အဲ့ဒါတကယ်ဖြစ်ပဲတကယ်ဖြစ်ပဲဘဝနာတော့အသိတာတယ်ဒီကလေးစံနမူနာပြသွားစူးစမ်းသွားတယ်ဟိုအဖေကိုကလော်တုတ်နေတဲ့ကလေးကြအကုသိုလ်ကြီးလိုက်တာသူလည်းအဲ့လိုနီးနဲ့လူကောင်းဖြစ်မှာမဟုတ်မဖြစ်အောင်မကသေးဘူးအဲ့လိုကလေးတွေဟာဒီဆူးတော်နေပေါ့စိတ်ရိုင်းနေဝင်ပြီးအရက်တွေတော့လူဆိုးတွေဖြစ်သွားတတ်တယ်နှမျောစရာကောင်းလိုက်လေနောက်တစ်ခုကတော့ဟိုဒေဒီရဲ့ဘက်ကလူငယ်တယောက်သူက9 တန်းအောင်ပြီးတော့10 တန်းမတက်နိုင်ဘူးဆင်းရဲလို့အဲ့လိုပဲအလုပ်ထွက်လို့ရတယ်အလုပ်ပြန်နောက်လိုက်ပေါ့ပါတယ်ရန်ကုန်မှာနေတဲ့ဦးလေးကဒေဒီရဲ့ပဲသွားတော့ဒီရွာသူလူတွေ့တယ်မင်းငါနဲ့ရန်ကုန်လက်ခဲ့ပါကွာရန်ကုန်မှာအလုပ်တွေပေါ်ပါတယ်လိုက်လာ
တန်ချီတန်ငွေဆရာတယောက်စီအပ်တယ်အတော့တန်ချီတန်ငွေလောက်ရတာအဲ့ဒါတွေလုံရင်နဲ့ကျွမ်းကျင်လာတယ်ကောင်းစွာတက်မြောက်လာတယ်တန်ချီတန်ငွေပညာအများကြီးအစင်းမြင့်တက်မြောက်လာတဲ့ခါကျတော့ဆရာကလက်လွဲအားကိုးရတဲ့တပည့်ဖြစ်တယ်ပညာရှင်စင်ရောက်လာတယ်အဲ့ဒီမှာနောင်ကြတော့ဒီလူငယ်ကသူ့ဟာသူရှိတာလေးတွေစုဆောင်းပြီးတော့မြင်နေရလေးဝင်ပြီးတော့တန်ချီတန်ငွေလေးကိုတခုလုပ်တယ်အလုပ်ရှင်လုပ်ငန်းရှင်ဖြစ်သွားပြီဖြစ်သွားတဲ့အခါအိမ်တော်နေပါတွေကြပြီးတော့သူစီဝါရေးတွေပါလဲဒီတန်ချီတန်ငွေလုပ်ငန်းဆောက်လို့ရလုပ်ငန်းနေများတဲ့အခါမှာဗျာပတ်စံနေရတာပေါ့ရတော့လူကတော့ဒီလုပ်ငန်းတွေနဲ့ပေပေတေးတေးနေရတာပေါ့လုံရင်ကြရင်နဲ့ငွေရတော့စုမိလာတယ်သားလေးတယောက်ရသမီးလေးတယောက်ရအဲ့ဒီသားလေးကိုကြောင်းထားပေးကြောင်းသွားတဲ့ခါမှာသူသားလေးကိုပခုံးမခွတားနဲ့မပို့နိုင်လို့ငါသားဖေးပခုံးမစီကွဆိုင်ကယ်နဲ့လည်းမပို့နိုင်လို့စက်ဘိန်းတော့မရှိသူဘဝဒီဆောက်နေတဲ့ကာလသားလေးကဖေးပခုံးမခွထိုင်ပြီးတော့ငါသားလိမ့်မကြောင်ဖေးစပင်းနေဆွဲထားကွဆွဲတယ်ကွမနာပါဘူးမနာတော့မဟုတ်မိပါတယ်အဲ့ဒါတသနာမဟုတ်ဘူးနေတော့နာတာပေါ့အေးလိမ့်မကြကလေးလိမ့်ကြမှာဆိုဆွဲထားကွာသားလေးရဲ့လွယ်ကူလွယ်တယ်သားကိုခုံးမထမ်းနေသားလေးရဲ့ထမင်းဘူးလက်တစ်ဖက်ကဆွဲတယ်အဲ့ဒါအဖေရဲ့မြင်ကွင်းပဲသားကလေးကသဘောကျတယ်ဘာဖြစ်လို့ဘာနေမြင်ညက်နေသူမြင်ရတယ်သိဟန်ကြလမ်းလျှောက်နေကဖေးပခုံးကိုစီးပြီးလိုက်ရတယ်ဟိုကျောင်းနဲ့ဟိုကျောင်းကားတွေကကလေးတွေကားနဲ့ပို့တဲ့ကလေးတွေငုံတောင်ကြည့်လိုက်သေးသူကအမြင်ကဖေးနဲ့ကျောင်းသွားရသဘောကျတယ်နောက်ဒီကောင်တစ်ပြေးပြေးနဲ့တန်းနေမြင့်10 ရမ်းမှာဖေးကကျူရှင်ကောင်းကောင်းနေထားပြီး3 ဘာသာဂုံတူးနဲ့အောင်နေဝန်သာလိုက်တာဖေးသူတို့က10 ရမ်းတောင်မအောင်ခဲ့ဘူးငါသား3 ဘာသာဂုံတူးနဲ့ခါရဲအိမ်မှာအောင်ဆောင်မွဲအောင်နေအုံလို့ခေါက်ဆက်ချက်ပြီးတော့လူတွေကိုဖိတ်ကျွေးကြွားတာမို့ကြွားသူသားကတက္ကသိုလ်ဝင်လျှောက်တော့ကွန်ပျူတာတက္ကသိုလ်ဝင်ခွင့်ရကွန်ပျူတာတက္ကသိုလ်တက်ရအဲ့တော့ဦးတန်ချီတန်ဝဲဆရာကကားရှိနေပြီကြက်ကားကလေးရှိသားတက္ကသိုလ်ရောက်တဲ့ခါမှာကြက်ကားနဲ့သားကိုကြောင်းလိုက်ပို့အဖေကုတ်ပုံခွာတော့ဒါမှလည်းကြက်ကားနဲ့ဆိုလည်းစက်တိုင်ကြလာတော့တက္ကသိုလ်ရောက်တော့တငယ်ချင်းတွေတွေ့တယောက်ကခိုင်တရားသူကြီးရဲ့သားနောက်မော်ဘီဝင်တဲ့ချောင်းဘက်ကကြောင်းလာတဲ့အဲ့ဒါသူနဲ့အလွန်ခင်တဲ့တငယ်ချင်းတနေ့တော့ခိုင်တရားသူကြီးရဲ့သားအိမ်လေခေါ်လို့လိုက်သွားအခိုင်တရားသူကြီးနဲ့တွေ့သူသားတငယ်ချင်းဆိုတော့နှုတ်ဆက်စကားပြောမင်းဖေကဘာလုပ်တယ်လဲကွတန်ချီတန်ငွေလုပ်ပါတယ်ခင်ဗျဟာကောင်းတာပေါ့ကွာအဲ့ဒါကိုယ်ပိုင်စီးပွားရေးကွာလွတ်လပ်တယ်အဲ့လိုလူတွေပဲချမ်းသာတာကွာတိုးတက်အောင်မြင်နေကွာအဲ့တော့ဒါမဲ့ငယ်တို့တော့ပညာသင်ရတာပေါ့ကွာပညာသင်ကြတူတူဆဆသင်ကြကွာ educated ဖြစ်တဲ့ခါကျတော့သူက western ဖြစ်တယ်ကွာဉာဏ်ပညာရှိဘာလုပ်ကွာအဲ့လိုအင်္ဂလိပ်လိုညက်ပြောတော့ဘောခိုင်တရားသူကြီးကဘွယ်ရဘူး educated education western သံတော်တရားကောင်းလိုက်တာဒီကောင်တန်ချီတန်ငွေရတာသဘောကျသူ့ဖေကအလုပ်ရုံထဲမှာပြောနေအင်္ဂလိပ်စကားလုံးတွေမှန်မှုအဲ့ဒါတွေသူနားထဲမှာတုံးလိုက်တက်လိုက်စိတ်ပြက်နေတယ်ဒီကောင်ဖေတော်လိုက်တယ်အဲ့ဒီနေညနေမိသားစုထမင်းစားတဲ့ခါကျတော့ပြောတယ်သူတငယ်ချင်းအိမ်လိုက်လေသူ့ဖေကခိုင်တရားသူကြီးဖေကeducation educated wisdom အင်္ဂလိပ်လိုပြောတဲ့နာမည်သိကောင်းတော့ပဲဖေကအဲ့ဒါလေးပြော
သူ့ဖေဘာပြောသိတာပေါ့သူအားနေချက်သူသိတာပြောအဲ့ဒါနဲ့နောက်တစ်နေ့ကြောင်းလိုက်ပို့တဲ့ခါကျတော့လမ်းမှာဟိုရဲတွေမော်တော်ဘီကယ်တွေတွေ့ဖွဲ့လိုက်သူ့ဖေပြောတယ်ဟာရှေ့မှာစပလိုင်းချက်တွေတွေ့နေပြီဘုကောင်ကစိတ်ပြက်တယ်ဖေရလေးဗျာစပလိုင်းချက်လို့ခေါ်တယ်ဗျစပလိုင်းချက်လို့ခေါ်အောင်ခေါ်တော့ဘာဖြစ်လဲကွာခေါ်တော့ဆက်စရာကောင်းတယ်ပေါ့ဗျဖေအတန်ရွက်ဒီမမှန်မဲနဲ့မသိရင်လည်းမပြောပဲနေပေါ့ဖေကဖေစိတ်ဆိုးသွားတယ်မပြောဘူးကွာနောက်လည်းမင်းကလိုက်မပို့တော့နောက်တဲ့နေ့ကစားပြီးသူ့ဖေကလိုက်မပို့တော့အဲ့တော့ဒီကောင်ဘာလို့အောင်ပတ်စကားနဲ့သွားလာစင်ကုန်ကြတဲ့ငွေတွေကိုတော့သူ့အမေကတစ်စင်သူ့ဖေကပဲပေးတာပါပဲစက်တက်တရက်တော့ဟိုဝန်ထမ်းကတငယ်ချင်းသူတို့ရမှာဘုရားဝဲရှိလို့ကွာငါတို့အိမ်မှာလည်းအခန့်ကျွေးမွေးဖို့ရှိတယ်မင်းတို့ညောက်လက်ခဲ့ပါကွာတရားသူကြီးသားနဲ့တန်ချီတန်ငွေသားနဲ့ဖိတ်ခေါ်သွားဟိုရောက်တဲ့အဲ့တွေအများကြီးအိမ်မှာနွားတွေကလည်း6កောင်လုံးရှိနွားချီတွေနဲ့ရှုံနေဘွက်တွေနဲ့အိမ်ကအမြင့်ဆိုတော့သူတို့အိမ်မကိုခေါ်တယ်တက်ကတူတောင်းသားတွေကိုခေါ်ပြီးတော့သားရခံမှာပဲတက်ခံပါတယ်စားစရာတွေပါအဲ့ဒီမှာပုတ်ပြီးစပွဲပေါ်မှာကွန်ပျူတာလေးရှိတယ်ကွန်ပျူတာကျောင်းသားကိုလက်သမားကြီးကကွန်ပျူတာဝယ်ပေးတာသူသားသူတို့တွေစကားပြောနေကြတယ်စားရင်တော့စကားပြောနေကြတယ်အောက်မှာအဲ့ဒီလက်စားလို့တော့အဲ့ဒီမှာလက်သမားကြီးကသူသားခန်းကိုတက်လာတယ်တောင်တက်သူတောင်သားတွေစကားပြောတာကိုနားထောင်ပေးနာထိုင်ဘုကောင်ကြီးကဘာပြောနေလဲကွန်ပျူတာခုဟွာတွေဖြစ်နေတယ်ဗိုင်းရပ်စ်တွေဝင်နေတယ်အဲ့ဒါမင်းတို့သတိထားနော်ငါ program တွေတော့အကုန်ပြတ်သွားတာပဲအဲ့ဒါဒီပြောဆိုနေကြကိုရဘေးနာနားထောင်တယ်လှမ်းမိငါသားအဲ့ဗိုင်းရပ်စ်ဆိုတာပါလဲကွာပိုးလားသူသားလည်းလည်းပြောလိုက်တယ်ပိုးပေါ့ဗျာအဲ့ဒီပိုးကကွန်ပျူတာတွေကိုဘယ်ပေါက်ကဝင်တာလဲကွာအဲ့ဒီပေါက်တွေငါသားလုံအောင်ပိတ်ထားပေါ့မရရင်လည်းကွာဖေတို့လည်းမသုံးနဲ့ပေါ်ပါပိုးသက်ဆေးရှိတယ်အဲ့နဲ့6အဲ့တန်ချီတန်ငွေသားကြီးချင်းတယ်ကြီးတဲ့ထွက်လာတယ်တရားသူကြီးသားကိုကြည့်ဘုကောင်လည်းရဲတဲ့ထွက်လာတယ်ဘုကောင်တို့ဒုက္ခရောက်ပြီဒီလက်သမားသားကိုလှမ်းကြည့်မေးဖေးဘာလို့ရှောက်ပြောမှမသိဘူးလှမ်းကြည့်ဘုကောင်ကရှက်မသွားဘူးလှမ်းပြောရင်ဟဲ့အောင်အဲ့ဒါငါအဖေရွေးกว่าလက်သမားကြီးกว่าငါကိုကွန်ပျူတာတက်ဆိုရောက်ဖေးကြောင်းထားခဲ့တာกว่าအဲ့ကျွဲတွေနွားတွေနဲ့ရုံလုပ်ပြီးထားတာกว่าဒီကွန်ပျူတာလေးဖေးဝယ်ပေးတာกว่าဖေးပြောဖေးကြိုက်တယ်လို့ပြောရတယ်လို့ပြောအဲ့လိုပြောပြီးအဲ့ကောင်ကသဘောကျစွာနဲ့ရည်တယ်သူ့ဖေးကလည်းရည်တယ်အဲ့ဒီမှာတန်ချီတန်ငွေသားသူလည်းရောရည်ရင်နဲ့စဉ်းစားမိဟာဘုကောင်ဆက်ကွဲပြီးတော့ဖေးကလည်းမသိမပြောစမ်းမနေဗျာသွားစမ်းမသားတို့စီမလာပါနဲ့လို့မောင်းချလိုက်မယ်အောင်မေ့နေတာအဲ့လိုမလုပ်ဘူးသားဖညောသလိုအဲ့ဒါငါဖေကွာဖေပြောရတယ်လို့ပြောဒီကောင်မှန်လိုက်တာငါဖေဘူးညူစုမိတယ်ဖေသင်ပေးတဲ့ပညာနဲ့တက်ကလေးရောက်တယ်သူကတော့ဒါဖေဝယ်ပေးတဲ့ကွန်ပျူတာကွာဖေငါ့ကွန်ပျူတာတက်ပြီးအောင်ထားတာကွာကွန်ပျူလို့ကြွားလို့ငါကတော့အဖေကိုရှုံးချငါမှားတယ်ဒီနေ့အိမ်ပြန်ရောက်ရင်အဖေကိုတောင်းမှန်မယ်ကျင်တဲ့အထိတောင်းမှန်မယ်အဲ့ဒီဟာလေးတကယ်အဖြစ်ကလေးကျွန်တော်ကကလေးတွေစီအကြားသိရတော့ဒါလေးကိုဝတ္ထုတို့လေးတစ်ပုဒ်ပြန်ရေးပါတယ်ခေါင်းစဉ်ကအဲ့ဒါငါအဖေกว่า
ကိုယ့်ဖေကိုဂုဏ်ယူနိုင်မှုလိုတယ်ချို့မိန်းကလေးတွေရှိပါတယ်10 တန်းလောက်ရောက်နေတာတက္ကသိုလ်တောင်မရောက်သေးဘူးအမေကတချို့မိတွေစာမတက်ရှာပါဘူးတာသမီးနဲ့သမီးတငယ်ချင်းနေစကားပြောတဲ့နေရာအမေကလာပြီးတော့ဝင်ပြောသွားစမ်းမအမေကလည်းမသိပဲနဲ့သမီးတို့ထဲသွားစမ်းမဟောက်မှန်ထုတ်တယ်အမေမျက်နှာငယ်လေးနဲ့ထွက်သွားရတယ်ထွက်သွားရတယ်မှားပါတယ်အဲ့ဒါငါအမေအင်္ဂလိပ်စာတွေမပြီးမသားနဲ့ကလေးတွေဆက်ကြတာလေးတစ်လုံးစာနှလုံးစာပြောချင်တတ်တယ်ဗျလူတွေကပြောမိတတ်တယ်ပြောမိရင်စိတ်မဆိုးပါနဲ့မှားနေတော့မှအဲ့ဒါငါအမေလေးစာမတက်ရှာဘူးငါဒီဘွားရောက်အမေပြုစုပြောထောင်ပေးတာလေအမေကျေးဇူးတွေအများကြီးပြောလိုက်စမ်းပါအမေဘလောက်ဝန်တာရှာမလဲကိုလည်းစိတ်ပျော်တယ်ချမ်းသာတယ်ကုသိုလ်တွေရတယ်စောစောကလူငေါ့မှထုတ်လိုက်ရင်ကိုလည်းစိတ်ဆင်းရဲတယ်ချို့တငယ်ချင်းတွေကအားတောင်အာနာတောင်ဖြစ်တယ်အမေစိတ်မကောင်းအကုသိုလ်ဖြစ်ပါလေမိဘတွေကသာသမီတွေပကုံးထန်တင်ညာရှာတယ်မြင့်အောင်ကိုယ်လည်းမြင့်အောင်တင်ရတယ်ခေါင်းရွက်ပြီးတင်ရတယ်ကိုယ်လည်းမြင့်အောင်တင်ရတယ်မိကောင်းဖကောင်းဆိုတာသာသမီကိုကိုယ်လည်းမြင့်အောင်မြင့်တင်နိုင်တယ်ဒါကလေးကိုပကုံးမှာဟောပြောဝဲတစ်ခုမှာပြောမိတယ်မိဘလည်းသာသမီကိုကိုယ်လည်းမြင့်အောင်မြင့်တင်ဖို့လိုတဲ့အကြောင်းသာသမီကလည်းမိဘကျေးဇူးကိုမမေ့မလျော့သိတတ်ကြဖို့လိုတဲ့အကြောင်းပြောပြီးတော့ပြန်တဲ့ခါကျတော့ကားပေါ်တက်ကားထွက်ကန်နီးမိမကြီးတယောက်ပြေးလိုက်ဆရာတို့နေပါဦးနေပါဦးကားမထွက်ပါနဲ့ဦးမုံပေါင်းလေးတွေပေးချင်လို့ပါလာပြောတယ်အဲ့ဒါနဲ့တဲ့လူတွေကသိစိတ်ဝင်စားကျွန်တော်စိတ်ဝင်စားတယ်အညာသားဆိုမုံပေါင်းကြိုက်တယ်အနေဟုတ်ကနေဟုတ်ကလာပြီးမုံပေါင်းလေးတွေလှမ်းယူတယ်ကျွန်တော်ကြိုက်တယ်ဗျသူကအဲ့ဒီမုံပေါင်းပေးနေဘာပြောသွားလို့ဆိုကျမသမီးကမဟာဝိဇ္ဇာပြီးပါပြီရှင်တယ်ဟောအဲ့တော့မောင်စင်းပရိခောပြောတယ်အကိုအဲ့ဒါသူပြောသွားတာဗျကြွားသွားတာကြားလားသူသမီးကိုသူ့ရဲ့မြောင်ရင်ခေါင်းရွက်တင်နိုင်ပါတယ်သူမုံပေါင်းရောက်တာလေကျွန်တော်တို့ကားပေါ်မှာအဲ့မောင်စင်းပြောပြီးငိမ့်တိတ်သွားတယ်အမေသူ့လေးစားသွားတယ်စိတ်ပါပဲအဲ့တော့သားသမီးကလည်းအဲ့လိုခေါင်းရွက်တင်နဲ့အဖေအမေကိုလေးလေးစားစားရှိရမယ်တုံ့ပြန်ရတယ်မိဘတိုင်းသာသမီတွေကိုစောင့်ရှောက်ကြတယ်ဆိုတဲ့အခါမှာမိဘကလည်းခါကျတော့ကျွန်တော်ကမိဘတွေကိုကြံပေးခြင်းတယ်ချို့မိဘတွေဟာသာသမီကိုချစ်ခင်တာကိုမိဘမြတ်တာသိကြီးတော့အလိုလိုက်လုံးအားကြီးတယ်သာသမီကိုစိတ်ချမ်းသာအောင်ထားချင်ထားပါလိုအပ်သေးတယ်ပို့လိုလိုက်လို့ရှိရင်အဲ့ဒီကလေးတွေပြတ်သွားတယ်။အိုးအမေကဆင်းရဲတယ်။ဆေးမှပန်းလေးနဲ့လိုက်ရွက်ပြီးရောင်းရတယ်။အဲ့တော့အိမ်မှာကြားတဲ့ခါကျတော့ယောက်ျားဆုံးသွားပြီ။သားကရှိတယ်။သားကရွယ်ရောက်ဒီကောင်ကလည်းစားလည်းမကြိုးစားအမေကသုံးသင်ဆုံးမှနဲတာကိုရေထမ်းမလို့မထမ်းနဲ့အမေလေးကသာမထမ်းနဲ့ဓမ္မနဲ့မေပြန်လာမှရွတ်ပါမယ်။ဘာအမေကသာမလုပ်ပါနဲ့မလုပ်ပါနဲ့။အဲ့လိုနဲ့ဒီကောင်ပေါ်ကြော့ဆိုတော့တင်းတင်းမှဆုံးမသွန်သင်မှုအောက်မှာမကြည့်ရတဲ့ခါကျတော့အယက်သမားဖြစ်ယက်သမားဖြစ်တဲ့ကပေါင်းသိနေတော့ရင်းနဲ့နောက်တော့ဆိုးတော့အမေကိုနိုင်တဲ့ကလူပြောအဲ့ဒါမျိုးတွေတွေ့ရတဲ့ခါတခါသာသမီဆိုးရတဲ့အကြောင်းအမိပါတွေကဆုံးမသွန်သင်မှုစနစ်မကြတာပါတယ်ရုပ်ရှင်ကဗီဒီယိုကားတစ်ခုကြည့်ဘူးတယ်ဇာတ်ကားကိုမမှတ်မိပါဘူးပြုတ်ဆောင်တာမုံမြောင်အမေသူ့သားရေသွားထမ်းဒီလိုပေါ်ကြောင်းမနေနဲ့ရေထမ်းပြီးလို့ရှိရင်
ခြံထဲကအပင်လေးသွားပြီးတော့မြေဆွခိုင်းတယ်ဟုတ်ကဲ့မင်းပြန်ပြောရင်မရဘူးပြောကုန်ပြောရဘူးအပိုးကျအောင်လုပ်တာအဲ့လိုပဲအမေနဲ့စိတ်ဆိုးပြီးတော့သူတငယ်သူသားစီရောက်လာတယ်ကောင်အဲ့လိုပဲပုံမကျိုးတော့မမြောင်ကပြောတယ်ဟိုလူလေးမင်းတငယ်ချင်းနဲ့အတူခြံထဲသွားပြီးတော့သစ်ပင်နေပေါက်သွားတော့ကျွန်တော်အဲ့အမေခါမလုပ်ဘူးဟိုကပုံမကျိုးတယ်အဲ့မလုပ်ဘူးလို့မရဘူးမလုပ်ဘူးလို့တော့မရငါအိမ်မှာနေရင်ငါကြွေးတာကိုစားမယ်ဆိုရင်ငါအိမ်မှာလုပ်ကြတော့မင်းလုပ်ရတင်းတယ်တော့ကြည့်ဘောကြတယ်ဘုံပေဆောင်နဲ့ပါလို့ပါသူသားရေသွားထမ်းလို့ရှိရင်မင်းမလိုက်ထမ်းဘုံကောင်လဲကြည့်ထမ်းနေတပတ်လောက်ကြာတော့ကောင်းကောင်းကြွေးတယ်ဆုံးလဲဆုံးပါမင်းအမေဘူးပြန်มาကွယ်ကုညီပါဟိုတော့ဆုံးကြောထိုင်ကြောသွားတယ်ကျွန်တော်မိကျွန်တော်တခါမှအဲ့လိုပြောဘူးတော့ကြာတော့မှကျွန်တော်ဆုံးမတာကျွန်တော်မှားပါတယ်တော့ပြန်သွားတယ်အဲ့ဒီသူ့သားကတော့ဘိုးကိုကြိုးနေတာပဲအဲ့ဒီကောင်အရက်တော့ပြီအမေကိုကလန်ကဆန်ဘယ်လိုလုပ်ရိုင်ဆိုင်ချိုးသားသမီးနှုတ်အောင်လဲပြစ်ခဲ့သည်အဲ့ဒီခါကျတော့မဇက်ကနာလိုက်တာအမေကိုစော်ကားတဲ့သားသမီးတခါကျတော့မိဘဘက်ကလည်းတိတိကျကျပေါ့နော်ချစ်ပေမဲ့လို့ပြောတဲ့နာတွေဆုံးမတဲ့နာတိတိကျကျလုံးတဲ့နာတွေလုံးဖို့ကောင်းပါလေတခါမိဘမြတ်တန်နဲ့ပတ်သက်တဲ့ပြိုင်ပွဲလုပ်တယ်ဟိုကြိုက်ကလုံးကျွန်တော်ကအဲ့ဒီမှာစာမှုတွေကိုစစ်ပေးရတယ်စစ်ပေးတဲ့အခါမှာချုပ်သားသမီးတွေမြန်မိဘကိုညာတာအကုန်မသိမိဘအကုန်လိုက်ညာနေတယ်ဒီရုံသွားမဲ့အလုပ်တွေကိုအမေကဟင်းလေးချက်တယ်ငါ့ကိုဆင်းရဲတာကိုသုံးပိုင်းတယ်ပိုင်းပြီးတော့အမီလေးနဲ့ခေါင်းနဲ့ရတယ်လူခလဲကနှစ်ပိုင်းရတယ်လူမြတ်တအောင်စားလို့ရအောင်ပြီးဟင်းလေးတွေလည်းစမ်းပြီးသူ့ဘုရားဘာမှမကြံတော့အမေကမကြံတော့ငပိစိမ့်စားလေးကိုမိခင်တယ်မိခင်ပြီးတော့ကျက်စုံနီလေးကိုပါလီအဲ့ဒါကလေးနဲ့ငပိစိမ့်စားလေးကိုတုတ်ပြီးတော့သူကတော့ဒါကလေးစားမယ်ဆိုပြီးတော့မိဘထဲမှာကြောင်ရင်းထဲမှာထည့်ထားသမီးတွေကိုထမင်းမှုကိုဆွဲယူသွားကြရင်သမီးငယ်လေးကကြောင်ရင်ကိုပါကြောင်းရှိလို့လည်းမသိပါဘူးဆွဲဖွင့်တော့ဟဲဒီမှာငပိစိမ့်စားလေးတုတ်ထားတာစားကျင်စရာကောင်းတယ်ကြိုက်တယ်မေးဒါလေးသမီးထည့်ယူသွားမယ်နော်အေးယူသွားအဲ့ဒါလေးသူထမင်းမှုတဲ့ကုန်ထည့်သွားစဉ်းစားပါသုံးပိုင်းကိုသူတို့ပိုင်းပေးပြီဒါကလေးနဲ့အမေထမင်းစားမယ်အဲ့ဒါလေးပါယူသွားတယ်သာသမီတွေကလည်းအတ္တကိုကြိုကိုဖို့ကြည့်တယ်ကိုဘက်ကပဲကြည့်အမေဘက်ကမကြည့်ကြဘူးအမေကမညာကြဘူးအမေကတော့ဒါလေးလိုချင်တယ်ဟဲ့သမီးတို့သုံးပိုင်းပေးပြီလေအဲ့ဒီငပိစိမ့်စားလေးကအမေစားမလို့အမေတွေသုတ်ထားတာအမေမဟင်းမရှိတော့ပါဘူးအဲ့ဒါကလေးစားမပြောရဘူးမပြောတော့ပါသွားကျွန်တော်ထင်တယ်ပြောစစ်နေပြောရသိအောင်ပြောရဟောသမီးရဲ့အမေကသမီးတို့ညာပြီးသုံးပိုင်းပိုက်တာမေ့တော့မရှိတော့ပါဘူးဟင်းရည်ကိုလည်းမြတ်ထလိုက်တော့အမေဟင်းရည်အနှစ်ကလေးနဲ့တော့စားဖို့မကြံဘူးဒါကြောင့်မလို့ငပိစိမ့်စားလေးတုတ်တာပြောရမပြောတဲ့ခါကျတော့အတ္တကဲတဲ့သာသမီတွေကိုအမေကပို့ပြီးအတ္တကဲအောင်မိဘကိုညာတရားကောင်းမှမသိအောင်လှုပ်ပေးနေတယ်လို့ပဲကလေးတွေမှာပါပို့ပြီးတော့အပြစ်ကြီးတယ်မိဘကိုအပြစ်ပြောတာမဟုတ်ပါဘူးချစ်လုံးအားကြီးလို့သာသမီတွေ
ပုံပုံပြီးတော့နှစ်မွန်းစီမှာစိုးလို့ပါအဲ့တော့အဲ့ဒီဝတ္ထုလေးဖတ်တာဟောဝတ္ထုကကောင်းလိုက်တာဒါပေမဲ့စိတ်ဆိုးတယ်စိတ်ဆိုးတယ်သူစိတ်ဆိုးဟိုကောင်မလေးကိုစိတ်ဆိုးတယ်ကောင်မလေးကိုစိတ်ဆိုးပြီးတော့အမေရလည်းဗျာအမေကိုပါနေမကျင်တတ်တဲ့စိတ်ဖြစ်တယ်ပြီးတော့မိဘတွေကလည်းသာသမီကိုချစ်ပါချစ်တာပေါ့ကျွန်တော်ချစ်ပါမပြောလဲချစ်မှာပဲချစ်နေကြတာပဲချစ်နေကြတော့သိနေနာခံကြတာပဲတင်းတင်းမှမှပြောရမယ့်နေရာလည်းမပြောရမယ့်နေရာပြောပါဆုံးမပါဆုံးမဖို့စနစ်ကြတယ်သာသမီတွေဟာကောင်းတယ်လိမ္မာတယ်အဲ့ဒီလိမ္မာတဲ့သာသမီတွေဟာဘဝမှာအောင်မြင်တယ်ခုနလိုချစ်ပြီးတော့မပြောရမဆိုးရမဆုံးမရပျက်စီးသွားရသမားဖြစ်မိဘကိုစော်ကားအဲ့ဒါချစ်ရမကြောက်ဒီကောင်သံတရားမှာဒီအကုသိုလ်တွေကြီးအောင်ကိုလုတ်ပေးသလိုပဲမပေးတော့လဲပေးတဲ့ကဲဆိုပဲကိုချစ်တာနေရရောက်တယ်မိဘဘက်ကလည်းသာသမီတွေကိုတင်းတဲ့နေရာတင်းမှာဆုံးမတဲ့နေရာဆုံးမပါပြောတဲ့နေရာမှာပြောပါချစ်တဲ့လောက်ချစ်ပါအဲ့ဒီခါမှာသာသမီတွေရဲ့ဘဝကောင်းကျိုးရစေခြင်းကောင်းကျိုးရည်ရွယ်ချက်နဲ့ပြုစုပြောထောင်မှုမှန်ကန်ဖို့လိုပါတယ်သာသမီတွေဘက်ကလည်းဗျာနားလေပါမိဘတို့ကနားလေပါအတ္တမလွန်ကဲပါနဲ့မောင်နှမချင်းတောင်အတ္တလွန်ကဲရင်မကောင်းပါဘူးတငယ်ချင်းမိတ်ဆွေချင်းချင်းကြားမှာတော့မှအတ္တလွန်ကဲတာမကောင်းပါဘူးအမေအဖေကိုငဲ့ရမှမသိညာမှမသိအနစ်နာမခံရင်နေပါဗျာနော်မေဖေကိုနစ်နာသွားတဲ့ထီအောင်တော့မပြုတ်မှုသင့်ပါဘူးတတိအတိရှိသင့်ပါလေမိဘကျေးဇူးသိရမယ်မိဘကျေးဇူးထုတ်ဖော်ပြောရမယ်မိဘကျေးဇူးတတ်နိုင်သမျှပြေးကြအောင်ဆက်ရမယ်မိဘတို့ကလည်းကိုသားသမီးတွေကိုတာကောင်းသမီးကောင်းဖြစ်အောင်ဆုံးမရမယ်တွန်းတင်ရမယ်အသိပေးရမယ်ကိုယ်ရဲ့မြင်အောင်လဲမြင့်တင်ပေးနိုင်ရမယ်မိဘကောင်းများဖြစ်ကြပါစေတာကောင်းသမီးကောင်းများဖြစ်ကြပါစေလို့ဆန္ဒပြုရင်ကျွန်တော်ရဲ့ဟောပြောချက်ကိုရနာပါရစေ